ကိုချင်မီရေးသားထားသောလာမင်းခန္ဓာအေလီကန်တာအပိုင်းကိုကိုဖတ်ပြပါရစေရှင်။ဟေးလာတယ်ကြီးလာတယ်ကြီးသမီးအရန်တော်ပါဆန္ဒမင်းလက်လှုပ်ပြီးသွားသောထေစားကိုကန့်ကြည့်လိုက်နေရန်ကတ်ကြည့်လိုက်နှင့်တော့ငယ်သဘောချနေသည်။ဒီနေရာလေးတို့ရောက်ပြီး၃ရက်အကြာတွင်ပြီးသွားသည်။တောင်ငယ်ချီကျူတန်ကဆန္ဒမင်းလက်ကိုအတော်ကျေနပ်စေသည်။သူမကိုယ်တိုင်လုခဲ့ရသောအထယ်။သူမတွင်အောင်မြင်မှုပီတိတစ်ခုရနေသည်။ဘာနဲ့မှနိုင်၍မရတော့ပီတိပါလား။လာလာသမီးတို့ထမင်းစားမယ်မောင်းတော့မယ်။တို့ပြန်ရတော့မှာပါ။ဆန္ဒမင်းလက်သိမ့်မကြသလိုလိုထမင်းလည်းမစားသလိုလိုကြောက်ရွံ့မှုတစ်ခုရနေသည်။နောက်ဆုံးဒေါငယ်ကအသိန်းခေါ်မှထမင်းစားကြသည်ဒီကိုရောက်စဉ်ကလေးကစားရတော်ဟင်းများမှာသူမတသက်မိမိမဟုတ်ဝတ္တကြောင့်အမေကြောင့်ဘဲဟင်းဘဲပုတ်ချက်ချန်ထွက်ဂျူဘူးချောတခါတရံဒေါငယ်ဘဲကရလာမှန်းမသိသည့်ငရှင်ကိုဆေးဟင်းကချက်တော့ရတာအလွန်ကောင်းသည်ထမင်းစားပြီးတော့လက်ဖက်ချောက်ကောင်းကောင်းနဲ့အခါရီကိုနှမ်းလော်ခတ်စားခတ်တော့ကြသည်ပြီးတော့အထေစားကိုသူမအိတ်ခန့်ကျင်လေးတို့ယူသွားပြီးတယောက်ထဲအရာသာခံကြည့်မိသည်ဟောကာတန်သူမရင်တွေခုန်လာသည်ဘာကြောင့်မှမသိထိန်လို့မရသူဘာပြောမလဲသူကတိတီမာလားသူနဲ့တကယ်ဝေးတော့မာလားသူမရက်ထားသောအထေစားကိုကိုမအသာခြုံနာမိသည်လာလေအတော်လာတယ်ဆန္ဒမင်းလက်ထိတ်ခနဲဖြစ်သွားသည်အခန်းဝမှာသူ၏ရိတ်ကိုတွေးလိုက်သည်သူပဲချိန်ကရောက်လာသည်မသိနိုင်အောင်သူမတွေးလွန်သွားခဲ့သည်သူမစီသူတင်ကြော်ဦးတဖြည်းဖြည်းလျှောက်လာသည်ကုပစ်ပေါ်တွင်မင်တက်ထိုင်နေတော့သူမ၏ပခုံးနှစ်ဖက်ကိုအသာကိုင်ညှင်လိုက်သည်မတက်လေးရက်ကြည့်ပါအောင်သူမအလိုလျောက်ရက်မိသည်အေးလာတယ်ဆန္ဒနဲ့လိုက်တယ်ဆန္ဒပြန်ရတော့မယ်ဒေါငယ်ကိုပစ္စည်းတွေနဲ့ကားထဲမှာစောက်ခိုင်းထားလိုက်ပါပြီဆန္ဒကိုနဲ့ဝင်းရင်ပြောမှာပါကိုစီကနေတိတ်ပြေးခြင်းခဲ့တာခုတော့ပြေးစရာမလိုတော့ပါဘူးတင်ကျော်ဦးအတန်းတွေအနှင်းငယ်တုံနေသည်ပခုံးကိုခိုင်းထားသောလက်တွေမလွတ်သေးပဲသူမ၏မျက်လုံးတွေကိုတေချာကြည့်ကပြောနေသည်အောင်လေးမိအောင်နဲ့သူ့မျက်လုံးလေးကလဲ့နေသောမျက်ရည်တွေကိုတွေ့ရသည်။သူမကိုညင်ညင်သာသာပွေဖက်ပြီးနှခမ်းချင်းထိတွေ့နမ်းလိုက်သည်။ဆန္ဒမင်းလက်တောက်တောက်ကြီးရက်နေသည်။ဒီတစ်ခါဘာလို့မယုံနာလဲ။သူ့မိကုံးကိုသူမအေးဆက်ဆက်ဟန်နဲ့ပြန်ဖြေလိုက်သည်။ရှင်ကယုံခန္ဓာမျိုးမှပို့ပြီးသဘောကျချင်တာလား။တင်ကျော်ဦးစက္ကနေဖြစ်သွားပြီးသူမကိုမျက်နှချင်းပြန်ဆိုင်လိုက်သည်ပြီးမှဆိုးနှစ်ကြေကွဲသောလေတံဖြင့်စကလုံးတွေထွက်ကြလာသည်ကိုဟာရိုင်းဆိုင်မဟုတ်ပါဘူးကွာဒါကြောင့်မင်းကိုချစ်တက်ခဲ့တယ်မင်းငါစီကထွက်သွားမှာဟိုငါချောက်ခဲ့ငါ့ကိုယုံကြည်စေခြင်းငယ်တယ်သူတို့ရဲ့လှုပ်အားတွေကိုတန်ဖိုးထားစေခြင်းငယ်တယ်နောက်ဆုံးမှာငါ့ကိုပြန်ပြီးချစ်စေခြင်းငယ်တယ်ကျောစမငါရိုင်းဆိုင်လားမင်းရဲ့အချစ်ကိုမရထိုက်ဘူးလားဟမ်ဆန္နာကိုပြောစမဆန္နာမင်းလက်တွေးတွေဆူလာပြီးနှလုံးတွေခုန်လာပြီးသူ့ရင်ထဲကလာတော့စကားတွေကသူ့မရင်ထဲကစကလုံးတွေကိုခြူထုတ်ချွေချနေပြီမဖြစ်ဘူးမဖြစ်ဘူးရှင်မတို့သမီးလောက်ရှိရဲ့ကျမအလျှော့ပေးရတော့မယ်ကျမရှင်ကိုတကယ်ချစ်တယ်ချစ်တယ်ဒါမဖြစ်ဘူးမဖြစ်ဘူးဝုံဆန္ဒမင်းလက်တင်ကျော်ဦးကိုတွန်ထုတ်၍အခန်းပြင်ဘက်သို့ပြေးထွက်သွားသည်ထိုမှတဆင့်အိမ်ပြင်ဘက်ကိုပြေးထွက်သွားသည်ကြေရောင်ကိုအားပြုပြီးဥတီယာပြေးထွက်ခဲ့သည်ဆန္ဒမပြေးနဲ့လေဒီတခါတော့တင်ကျော်ဦးမမီလိုက်တော့ဆန္ဒမင်းလက်ကတောင်အောင်တို့ဆွေရွပြေးလေသည်တပင်တွေခြုံတွေကြားတဲ့တိုးဝင်ပြေးသွားသည်သူမဘာမှမမြင်တော့အေးအေးတကပူလာသည်သ
ူမအပေါ်အင်းကြီးတို့မဝေခဲ့ဖက်နဲ့မပါလာတော့တစ်ချက်တစ်ချက်ချော်လေသည်နောက်ဆုံးဘာမှမသိတော့သူမရဲ့လောကတစ်ခုလုံးမှောင်မိုက်သွားလေသည်စနမင်းလက်မျက်ခုံးမျက်လုံးပွင့်လာသည်ဒီအိယာကိုသူမရင်နီးပါသည်အပေါ်ကမျက်နှာချက်ကိုလည်းမှတ်မိလာသည်သမီးစနသမီးသူမနားရဲတို့ယနေ့တော့အတန်ဝဲဝဲတစ်ခုဝင်လာသည်မမတတိယလာပြီမမဆနာမင်းလက်မျက်လုံးဖွင့်လို့ရလာသည်အားလုံးပီတာလာသည်တင်ကျော်ဦးတို့အင်ကြီးစီတို့ပြန်ရောက်နေသည်ဆရာဝန်တယောက်နတ်အမျိုးသမီးတယောက်ជីជីကြီးခိုင်တင်းကျော်ဒေါငယ်နဲ့တင်ကျော်ဦးတို့ကိုလည်းတွေ့ရသည်အားလုံးဆိုရင်နေသည်သူမတစ်ခုလုံးနာကျင်နေသည်ကောင်းတွေကြိုက်နေသေးသည်ဆရာဝန်ကအားလုံးကောင်းသွားမှာပါဟုအားပေးနေသည်အားလုံးဤစိတ်ပူမှုရောသွားစေရန်ဆနာမင်းလက်အားယူ၍ပြုံးပြလိုက်သည်အားကတော့မရှိသေးဆရာဝန်နှင့်နက်စလီတို့ကလှုပ်ဆရာတွေစတိုက်လှုပ်ပေးသည်နောက်တော့ဆရာဝန်ဤပြန်သွားသည်အိမ်သားတွေသာကြံတော့သည်နက်စမလို့ချောင်းတင်ကျော်ဦးတန်ကိုကြားရသည်ခိုင်တင်းကျော်ကစပြုတ်ပူပူလေးတိုက်သည်သူမတညလုံးတတိမိသွားကြောင်းချော်လဲပြီးခေါင်းနဲ့အမားတစ်ခုခုနဲ့တိုက်မိတာဖြစ်ကြောင်းတင်ကျော်ဦးပြပြသည်များကိုပြန်ဖောက်တဲချနေသည်ဆရာဝန်ကြီးကိုလိုက်ပို့ပြီးတင်ကျော်ဦးပြန်ဝင်လာသည်ជីជីကစနမင်းလက်လက်ကိုကရင်အစာဝင်အောင်စားဖို့ပြောသည်စပြုတ်စားပြီးတော့တင်ကျော်ဦးကစေးတောက်ချိန်တွေကိုဆရာဝန်မှချခဲ့သည့်တိုင်းတိုက်ရန်ခိုင်တင်ကျော်ကိုညွှန်ကြားနေသည်စေးတောက်ပြီးခဏတွင်စနမင်းလက်ပြန်အိပ်ပျော်သွားသည်ဒီလိုနို့တော့ညနေဆောင်ပြီဆနာမင်းလက်အတော်အားရှိလာသည်ခေါင်းကတော့နည်းနည်းကိုက်နေသေးသည်သူမကရင်ပေးခလလန်းတွင်ရှိသောပလက်ကလိုင်းတိုင်းပေါ်၌ကလေးတယောက်လိုအိမ်မောချနေသောတင်ကျော်ဦးကိုတွေ့ရသည်သူလည်းအတော်အေးပြက်ခဲ့ပုံရသည်သူကိုတနာစိတ်ဝင်မိသည်သို့တော်လည်းသို့တော်ဖြစ်ရသည်ထို့စဉ်ခြေတံတစ်မျိုးကြားရသည်သူမမျက်စိအသာမဲ့၍ပြန်ငြိမ်နေလိုက်သည်သမီးခိုင်တင်တင်ကျော်ခုမှပဲအိတ်တော်တယ်သူဖြစ်ချင်တာတွေတိတ်များနေတယ်တနာဖို့လဲကောင်းပါတယ်ဟင်သမီးဆန္ဒနှိုးပြီလားညလုံးဖွင့်လိုက်တော့ဆန္ဒမင်းလက်ကိုတွေ့သွားပြီးသူဆက်ထဲမေးလိုက်သည်စကားတန်တဲ့ကြောင့်တင်ကျော်ဦးဖြတ်ခနဲလို့လာသည်ជីជីညီမလေးခိုင်တင်ကျော်အားလုံးကိုကျေးဇူးပါပဲသမီးတက်တာလာပါပြီလက်ပြတော့သမီးရန်ကုန်ပြန်ကျင်နဲ့စီစဉ်ပေးလို့ရမလားជីជីကဆန္ဒမင်းလက်ကိုခလေးတယောက်လိုချုံမော်ပြီးခေါင်းခေါင်းချက်မာမာပြန်ဖို့ပြောသည်အဲ့ဒဲဆေးရောကိုပါဒုက္ခရောက်ခြင်းအတွက်အင်ရှင်နေတအားစိတ်ထိခိုက်ရကြောင်းတင်ကျော်ကိုယ်တိုင်ဝန်ခံခဲ့၍အချောင်းရာပြေဆုံးကိုတည်ထားပြီးဖြစ်ကြောင်းရန်ကုန်မှာရှိတဲ့ကုမ္ပဏီလုံးကြီးလူကြီးတွေလည်းအယ်ဂျော်ခိုင်တင်းကျော်တို့နဲ့ဆက်သွယ်ရပြီးအခြေအနေကိုစိတ်မပူဘူးအရှင်းပြတာကြောင့်ជីជីကစကားဆက်ပြောသည်သို့တော့ဆန္ဒမင်းလက်ဆက်မနေချင်တော့ပါတခုခုရှင်းရှင်းလင်းလင်းဖြစ်ဖို့လိုသည့်အတွက်သူမအမြန်ဆုံးပြင်မြင်ပါသည်တင်ကျော်ကတော့စကားတစ်လုံးမှဝင်မပြောဘဲသူမကိုသာချိနေသည်ကိုသူမသိပါသည်သူမမျက်လုံးတောက်ဆုံးမှမြင်နေရသည်သူ့ဘက်ကိုမချိမိအောင်လည်းတတိထားပါသည်ជីជីရဲ့မနေ့ပြန်လောက်ဆိုရင်သမီးလုံးဝပျောက်သွားမှာပါသမီးပြန်မရစေជីជីဤခတာစဉ်းစားလိုက်သည်ပြီးမှဒီလိုလုပ်ပါလားမနှက်ဖြန်တောင်ကြီးသွားပြီးတောင်ကြီးအိမ်မှာခဏနားလိုက်နောက်ရက်တွေ့ချာမှပြန်ပေါ်ဒါဆိုတိတ်မဆိုးလားသူနဲ့ဝေးတဲ့နေရာတစ်ခုရပြီဒီအင်ကြီးထဲမှာတော့သူနဲ့အတူမနေချင်တော့သဘောတူညီချက်တွေရသွားသည်ထိုချိန်မှစ၍နောက်တစ်နေ့နေခင်တောင်ကြီးတက်သည့်အချိန်ထိတင်ကျော်ဦးကိုမတွေ့ရတော့မတူကားလေးကိုခိုင်တင်ကျော်မောင်းသည်လန်ဒရှောက်ဖွန်လိုက်မိသည့်အတွက်ရန်ကုန်နှင့်ဖုံတွေပြောသည်မပြောခဲ့ရသည်မှာတပတ်ပြည့်တော်မူဒေါခင်မြင့်ကလည်းရန်ကုန်ကလူတွေစိတ်ပူနေသည့်ကြောင့်ပြည်နယ်ဝန်ကြီးချုပ်၏ညောင်ရွှေတည်တံ့ကေဟာတွင်သဘောတူညီချက်ရသည့်တိုင်အောင်အခြေလေဆွေးနွေးနေကြသည်ဟုသက်ဆိုင်ရာကလာပြောကြောင်းကုမ္ပဏီကလည်းတပတ်အထိစောင့်ကြည့်မှဖြစ်ပြီးတပတ်ပြည့်လို့မှဘာသတင်းမှမရလျင်ဥပဒေကြောင့်ရတောင်းဆိုရန်ပြင်ဆင်တာကြောင့်မီဒီယာတွေမှာတော့ရွှေနှန်းစင်ကုမ္ပဏီနဲ့ချမ်းပြည်နယ်ဆိုရကြပြဿနာရှိနေပြီလားဆိုပြီးရေးသားနေကြကြောင်းအထူးသဖြင့်ပြည်နယ်ဝန်ကြီးချုပ်ကငယ်ရွယ်ပြီးထက်မြက်ပုံနဲ့
ရှင်နန်းစင်ကုမ္ပဏီကြီး၏ဒုတိယအကြီးအကဲဆန္ဒမင်းလက်ကလည်းငွေရလက်ပပြီးထက်မြက်ပုံတွေကိုဟိုမလွတ်ဒီမလွတ်ရေးနေကြကြောင်းအန်တီဝင်းနဲ့လည်းဆက်သွယ်ရပြီဖြစ်ကြောင်းဆန္ဒမင်းလက်ဆုံးဖြတ်ချက်မှန်မြကိုထောက်ခံရက်တည်မည်ဟုခရီးပေးလိုက်ကြောင်းတရင်ဆုံးလင်ကိုသိရသည်တောင်ကြီးအိမ်ရောက်သည့်အထိဖုံပြောပြလိုက်သည်ထိုခင်မြင့်တို့လည်းစိတ်အေးသွားသည်သူမလည်းစိတ်တော်ပေါ်ပါသွားသည်အေးလေးတဲ့ဇီးကွက်ကတော့သူမစိတ်ပိုင်းဖြစ်လိုက်သည်လက်လွတ်လိုက်တော့မည်တင်ကြော်ဦးနှင့်လွတ်လွတ်ကင်းကင်းဖြစ်ဖို့အတွက်လုပ်ငန်းပိုင်းကိုပါအဆက်ဖြစ်လိုက်တော့မည်တောင်ကြီးရင်ရောက်ပြီးပစ္စည်းတွေနေရာချသည်အိတ်ခမ်းထဲဝင်ရေးဝစ်စားလဲသည်ရန်ကုန်နှင့်ဖုံပြောခဲ့ပြီးဇောနှင့်မို့မတိခဲ့တော့လဲအိတ်ခမ်းထဲရောက်တော့ပင်မန်းတလူကိုရီနှုံချီလာသည်အားစေးစတိုက်တောက်ရန်ဆရာဝန်ညွှန်ကြားသာသည်သူမဂရင်ဘော်တွင်လှဲချခြင်းမိန်နေသည်သူမလက်ကင်ဖုံးတံမြည်လာသည်ပေါ်လာတော့နံပါတ်ကသူမမသိဟယ်လိုမမယမင်းမအိုးယမင်းဝမ်းသာလိုက်တာခုပဲမလဲမမတောင်ကြီးရောက်နေပြီယမင်းနဲ့တွေ့ချင်လိုက်တာမမနှစ်ဖက်တစ်ဖက်ပြန်တော့မယ်ယမင်းနီအတန်လေးမှာအားပြောနေသည်ယမင်းလေးမမကိုတွေ့ချင်ပါတယ်ဒါမဲ့ခုခုတင်ကြော်ဦးလေခုခုလေးစကလုံးတွေကငိုစကလုံးတွေကိုငိုရှိုက်တန်ကဖုံလန်သွားသည်ဆနာမင်းလက်ထိတ်ခနဲဖြစ်သွားသည်ဘာဖြစ်လို့လဲကိုတင်ကျော်ဦးကဘာဖြစ်လို့လဲယမင်းကြီးကသူမကိုသူမတည်ငြိမ်အောင်ကြိုးစားနေပုံညာသည်ခဏကြာမှစကားဆက်သည်မမကိုခိုးထုတ်ပေးတဲ့ကိစ္စမှာသူယမင်းကိုအတော်စိတ်ဆုံးနေတယ်ခုရီပဲဆိုရမှာပေါ့မမဟာတို့တို့အေးပါတယ်တဲ့သူ့ဘွားတစ်ခုံလုံးနဲ့ရေးမိအလုံးလုံးနေတာတဲ့နောက်ဆုံးသူ့ဘွားတွေကမမကိုထွက်သွားခဲ့မပေးတာယမင်းကဘာလို့ဝင်ရှုပ်တယ်ဆိုပြီးယမင်းကိုစကားမပြောတော့ဘူးအခုမမနေမကောင်းဖြစ်တာလေကြားပါတယ်ဒါပေမဲ့ယမင်းလာမတွေ့တော့ဘူးနော်မမနဲ့ကိုကိုတင်ကျော်ဦးကတကယ်လိုက်ဖတ်တဲ့အတွဲပါပဲယမင်းချင်နေပါတယ် No မဟုတ်ဘူးယမင်းမဟုတ်ဘူးဆန္ဒမင်းလက်ပြပြတလဲအော်မိသည်ရမင်းအာယူပြီးရေသံပြူတီကိုလည်းသူမတည်တည်လုံးမနေပါနဲ့မမရေရမင်းစားတွေ့လိုက်ခရေကရိပ်မိပါတယ်ကိုကိုကရမင်းရဲ့ကိုဆိုတော့မမကလည်းရမင်းမဖြစ်ရမှာပေါ့ရမင်းသဘောတူတယ် congratulations ပဲမမကြီးလောလောဆယ်ရမင်းမတွေ့နိုင်သေးပေမဲ့ဖုံးတော့ဆက်မယ်သိလားတတဆန္ဒမင်းလက်စိတ်တွေပြည့်ရောသွားသည် oh my god ဘာတွေဖြစ်ကုန်တာလဲသူတို့ချစ်သူတွေမဟုတ်ဘူးလားသူတို့သမီးလားမဟုတ်ဘူးလားမဟုတ်သေးပါဘူးငါမရှိရင်ဒါတွေအားလုံးပြန်ပြီးပြည်လဲသွားမှာပါဆန္ဒမင်းလက်ကိုပါလာတိုးတိုးညီမိသည်ထိုးစေခိုင်တင်ကြော်ဝင်လာသည်မမကလည်းဖုံးမဲ့ပြောနေရပဲညီမလေးနဲ့တော့မပြောတော့ဘူးလားပြောတာပေါ့ညီမလေးညီမလေးနဲ့အများကြီးပြောတာပေါ့လာဒီမှာထိုင်ခိုင်တင်ကြော်ဂရေမာဝင်ထိုင်လိုက်သည်မမကိုပြောစရာရှိတယ်။ကောက်ပါလေးမျက်နှာမှာလေးနှစ်သည့်သဘောဆောင်နေသည်။ကိုကိုကိစ္စပြောမလို့။ဟမ်။လာပြန်ပြီဟုတွေးမိတော့လေနားတော့ထောင်ကျင်သည်။ကိုကိုလည်းတနာပါတယ်။မမကိစ္စနဲ့ပတ်သက်ပြီးသူ့မှာတာဝန်ရှင်ရှိနေပြီလို့ဆိုတယ်။သူကစိတ်မညစ်တတ်တဲ့လူတရားလို့ညီမလေးထင်ခဲ့တာ။အခုအေးအစားသိမ့်မမှန်တော့ဘူး။အလုပ်ပင်မနဲ့ဆိုပေမဲ့အရင်ကလည်းပင်မပူတာပဲ။ကိုကိုကိုနားလည်မှုအရှိဆုံးညီမတယောက်အနေနဲ့ပြောမယ်နော်မမသူမမကိုတကယ်ချစ်နေတယ်မမနဲ့ပတ်သက်ပြီးခံစားနေရတယ်ကောင်မလေးကစကားရက်လိုက်ပြီးဆန္ဒမင်းလက်ကိုပြုံး၍အခဲခံနေသည်ဆန္ဒမင်းလက်ကနာမငြိမ်တလို့ဖြစ်လာသည်မမလည်းအတူတူပဲမဟုတ်လားဆိုသည့်သဘောနဲ့ကြည်နေတော့ခိုင်တင်းကြော့ကိုဘလို့တုံ့ပြန်ရမည်မသိတိမ်လို့လေလို့ပေါ့ပါလွတ်မျောနေတော့စိတ်တွေကိုအမှုရာမပြည့်စီပဲပြန်လည်၍စူးစီးနေမိသည်ခဏကြာတော့စူးစူးစီးစီးဖြစ်လာသည်ပြီးတော့လေးလေးနက်နက်တလုံးချင်းပြန်ဖြေလိုက်သည်အခုဘလို့ဖြစ်နေရလဲဘာတွေစိတ်ညစ်စရာရှိလို့လဲခိုက်သိညော်ကခေါင်းတညံလိုက်သည်ဘသူမေးလို့မှဖြေမှာမဟုတ်ဘူးမမကိုယ်တိုင်မေးကြည့်တော့သူပြောပြမှသိကြတယ်ဆန္ဒမင်းလက်တစ်ချက်စဉ်းစားလိုက်သည်အင်းလေးမမရန်ကုန်မပြောင်းခင်တော့စကားပြောကြည့်ပါဦးမယ်။သူနဲ့ရှင်းစရာအလုပ်ကိစ္စတခုလည်းကြံနေတယ်။လက်ဖြန်တော့တွေးလိုက်မယ်။တပတ်ခါပြတ်မယ်။
ခိုင်တင်းကျော်ဆန္ဒမင်းလက်ကိုကျေးဇူးတင်တယ်လို့ကြည်လိုက်သည်ဆန္ဒမင်းလက်လက်တွေကိုခိုင်ပြီးပြောလိုက်သည်မမသိတ်ချဖို့ကောင်းနေညီမလေးတော့မမတရားအပြိုင်အပိုင်ရပြီလို့မှတ်လိုက်မယ်နော်ဆန္ဒမင်းလက်မျက်စိမိတ်ပြီးပြုံးနေလိုက်သည်အပိုင်ကိုဒီမှာခဏလောက်ရပ်ပြစီရှင်အပိုင်တစ်ဆင့်မှာနောက်ဆုံးပိတ်အနေနဲ့ပြန်တွေ့ကြတာပေါ့